ဒီတစ်ပတ်မိသားပါဆိုင်အစီအစဉ်မှာတော့ကိုထုကိုထပဲနုလုပ်ငန်းလေးကိုတည်ထောင်ထားတဲ့လူငယ်တစုနဲ့တွေ့ဆုံမှုအစီအစဉ်ထားပါတယ်။ဒီလူငယ်တွေအားဆိုလို့ရှိရင်မိမရဲ့အုပ်ထိန်မှုကိုမခံယူခဲ့ရပေမဲ့လည်းစိတ်တက်မကြပဲနဲ့ကိုဘဝကိုရဲရဲဝံ့ဝံ့ရက်တည်ပြီးတော့ဒီလုပ်ငန်းလေးကိုတည်ထောင်ထားကြတာပါ။ဒီလိုလုပ်ငန်းကိုတည်ထောင်ထားလို့နေမကပဲနဲ့သူတို့လိုပဲဘဝတူလူငယ်တွေကိုလည်းကိုချရာပေါ်ကိုခိုင်ခိုင်မာမာနဲ့ရက်တည်ပြီးတော့ကိုဘဝကိုတာဝန်ယူနိုင်မှုအတွက်လမ်းညွှန်ပေးနေတဲ့လူငယ်တွေလည်းဖြစ်ပါတယ်။ကိုရမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ရှင့်။ဥဆုံးအနေနဲ့ပေါ့နော်ဒီပရိသတ်ကြီးကိုအကိုတို့ကိုယ်တိုင်ပဲကိုယ့်အကိုမိတ်ဆက်ပေးလိုက်ပါအောင်ရှင့်။ဟုတ်ကဲ့။မင်္ဂလာပါ။ကျွန်တော်နာမည်တော့ Michael လို့ခေါ်ပါလေ။ကျွန်တော်တော့ဒီ SWI အဖွဲ့မှာကျွန်တော်ကဒီအယောင်အနေနဲ့အယောင်ပိုင်းမှာတာဝန်ယူထားပါတယ်။ကျွန်တော်နာမည်တော့ကျော်ဦးလို့ခေါ်ပါတယ်။ကျွန်တော်တော့ဒီ Champion နဲ့တောင်ပိုင်းစီဆိုင်မျိုးပဲအနေအားလာတာပါ။အခုလောလောဆယ်မှာတော့ကျွန်တော်ဒီ SWI ဘယ်လိုလုပ်ငန်းပိုင်းမှာကျွန်တော်ကဒီအယောင်နဲ့ဒီ marketing ဘိုင်းမှာကျွန်တော်တာဝန်ယူထားတာပါ။ဟုတ်ကဲ့ပါရှင်။ဒါပေါ့နော်ညီမတီးရတဲ့လောက်ဆိုလို့ရှင်ဒီပဲနုလုပ်ငန်းလေးကိုလုပ်ဖို့အတွက်အကိုတို့စီမှာဒီ Children of Tomorrow ဆိုတဲ့အဖွဲ့လေးပေါ့နော်ဒီလူငယ်စင်တာလေးတခုလည်းရှိရလို့သိရတယ်ရှင်။အဲ့တော့ဒီလူငယ်စင်တာလေးအကြောင်းပေါ့နော်ဥဆုံးအနေနဲ့ရှင်းပြပေးပါလား။အော်ဟုတ်ကဲ့အမ။အဲ့ဒါဆိုရင်တော့ကျွန်တော်တခုတော့အရင်ရှင်းပြချင်တယ်ပေါ့နော်။ဘာလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကမိဘမိတ်ကလေးကြောင်းနေလာခဲ့။အဲ့ဒီမိဘမိတ်ကလေးကြောင်းကသူတို့ကအများဆုံးတော့ဒီချမ်းမြင့်နေပဲနေလာကြ။ချမ်းမြင့်နေဒီတောင်ပိုင်းတို့မြောက်ပိုင်းတို့တချို့ကျတော့ကချင်မြင့်နေနေလာကြ။အဲသူတို့အဲ့ဒီမှာဒီနေမင်းမတင်းငင်းမှုနဲ့ဒီမူရစေဝါပေါများမှုကြောင့်သူတို့ဒီမိဘတွေကဒီရန်ကုန်မြို့ပို့လာခဲ့ကြ။ပို့လာပြီးတဲ့အချိန်မှာသူတို့ကကျောင်းနဲ့တက်ကြတယ်။ကျောင်းတက်နေတဲ့အချိန်မှာသူတို့ပြန်ရတင်ယူနေတဲ့အချိန်မှာသူတို့ကမိဘမိတ်ကလေးကြောင်းတို့ပြီးတော့ orphanage တို့ monastery တို့အဲ့လိုမျိုးသူတို့မှနေရပေါ့နော်။အဲ့သူတို့အဲ့ဒီမျိုးနေနေတဲ့အချိန်မှာကျွန်တော်တို့ကကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီနေလာနေတဲ့အချိန်ကျတော့ကျွန်တော်တို့ပေါ့နော်ဒီမြို့ပမိတ်ကလေးကျောင်းကကလေးတွေသူတို့ပြင်ရတင်ယူပြီးသွားရင်တချို့ကျတော့ဆယ်တန်းပြေးသွားကြတချို့တော့ဝယ်ရပြီးသွားရကြ။ဒါမှမဟုတ်သူတို့ကျတော့အပြစ်မှာအလုံးမလောက်ကြဘူး။ဟောဘာဖြစ်လို့လဲဆိုတော့တခုကတော့ဒီအလူရှင်နာသူတို့အများတန်းလာပြီးတော့ထောက်ပံ့ပေးတယ်အလူငွေတွေလာပေးပံ့ပိုးပေးတယ်အဝတ်တွေအစားတွေအဲ့လိုမျိုးကျတော့သူတို့ကျတော့ကိုဘဝကိုကိုချစ်တော့ပေါ်ရက်တိဖို့မိသွားပါတော့။အဲ့ဒါကျတော့ကျွန်တော်တို့ကဒီ Channel of Tomorrow Youth Center ကိုဖွဲ့စည်းပြီးတော့ဒီကကလေးငယ်တွေဒီ Channel of Tomorrow Youth Center ကျွန်တော်မိဘမိတ်ကလေးကြောင်း၃ကြောင်းနဲ့ဖွဲ့စည်းပြီးတော့သူတို့လိုအပ်နေတဲ့ဇာဝတ်နေပစ္စည်းတွေကျွန်တော်တို့ကပြန်ပြီးတော့ကျွန်တော်တို့ပဲနုလုပ်ငန်းတစ်ခုလုပ်လိုက်တယ်။အဲကျွန်တော်တို့လည်းကိုချစ်တော့ပေါ်နေရက်တိဖို့ပေါ့နော်။ကျွန်တော်ဒီပဲနုလုပ်ငန်းနေရတဲ့မြတ်စုံသူတို့ထောက်ပံ့ပေးရတယ်ပေါ့နော်ဟုတ်ကဲ့ဒါဆိုရှင်အခုခုနပြောသလိုပေါ့ဒီအလှူရှင်ကိုပဲစောင့်နေတာမဟုတ်ဘဲနဲ့ကိုယ့်ဟာကိုရှာတဲ့ပတ်စံကိုပဲဒီကိုဘတ်တာကိုအတွက်ပြန်သုံးနိုင်အောင်ပေါ့နော်ခုနပြောသလိုအတ္တမဝဲเจ้าပညာတကူအနေနဲ့လှုပ်လိုက်တာပေါ့အဲ့တော့ဒီအကိုတို့အခုလက်ရှိမှာလှုပ်ဆောင်နေရပေါ့နော်ဒီပဲနုလုပ်ငန်းလေးအကြောင်းကိုလည်းနည်းနည်းတော့ရှင်းပြပါအောင်ရှင့်ဟုတ်ကဲ့ကျွန်တော်တို့ဒီ SWI ပဲနုကြတော့မှာအသိတွေရှိပြီမှန် SWI ဆိုတဲ့တိတ်ပေရ SWI ဆိုတာဒီရကျွန်တော်တို့ပဲနုအမည်ရတယ်ဒီ I ကြတော့ကျွန်တော်ဒီဟိုပေါ့ချစ်ချင်းမေတ္တာလို့ကျွန်တော်တို့ကဆိုလိုတယ်ဆိုလိုတဲ့ဘောကကျွန်တော်တို့ဒီ SWI ဆိုတဲ့လုပ်ငန်းကဟိုမေတ္တာဘောကအခြေခံတဲ့လုပ်ငန်းတစ်ခုဖြစ်တယ်ကျွန်တော်ဒီ Channel of Tomorrow Youth Center ရှိတယ်ကျွန်တော်တို့ဒီ Channel of Tomorrow Youth Center မှာကျွန်တော်တို့ကဒီကလေးတွေစနေနေ့တနင်္ဂနွေနေ့လာပြီးတော့စာလိုက်သင်ကြတယ်ကျွန်တော်တို့လေးပဲသူတို့ကိုဥပမာဆိုရင်ပကြီးပညာတို့ဥပမာဆိုရင်ကျွန်တော်တက်တမရဘောเนาะဒီအင်္ဂလိပ်စာတို့တခြားအတန်းနဲ့သူတို့တက်ချင်တဲ့အတန်းနဲ့ကျွန်တော်တို့ထောက်ပံ့တယ်ဒါပေမဲ့အဲ့ဒီကိုထောက်ပံ့ဖို့အတွက်ကျွန်တော်တို့ကအရင်ကြီးလိုတယ်ဒါပေမဲ့အရင်ကြီးကျတော့ကျွန်တော်တို့ကသူများကိုလည်းမတောင်းဘူးအခုနေမတောင်းဘူးအဲဆိုမလို့ကိုယ့်ကိုယက်တည်ဖို့အတွက်ဒီ size ဆိုတဲ့လုပ်ငန်းကိုထောင်းတယ်ထောင်းပြီးတော့ရရှိလာတဲ့အမျက်တွေအားလုံးကိုသူတို့စီပြန်ပြီးတော့ကျွန်တော်တို့က support လုပ်ပေးတဲ့ကလေးတွေအတွက်ဥပမာဆိုရင်ကျွန်တော်အမျက်ရဲ့30%ခန့်လုံးဆိုရင်ကျွန်တော်တို့သူ့ရဲ့ပညာရည်တဲ့30%တချို့မိဘမိကျောင်းကလေးတွေကျွန်တော်လက်ရှိထောက်ပံ့နေတာ3ကျောင်းရှိတယ်အဲ့ဒီတရားကလေးတွေကတချို့ကျတော့ဘောမတတ်နိုင်ဘူးเนาะသူတို့ရဲ့ဒီမှာတချို့ကျတော့အထက်တန်းရောက်ပြီးတချို့ကျတော့ဘူလာတန်းရောက်ပြီးသူတို့မှာအရင်ကြီးမရှိဘူးဒါအဲ့ဒါကြောင့်မလို့ကျွန်တော်ဒီသူတို့ပညာရေးစိတ်တော့ထောက်ပံ့နေနောက်ထပ်30ရာခိုင်နှုန်းကျတော့ကျွန်တော်တို့ရဲ့လုပ်ငန်းမှာပြန်ပြီးတော့ရင်းနှီးမြှုပ်နှံနေနောက်ထပ်30ရာခိုင်နှုန်းကကျွန်တော်တို့ရဲ့ဒီပေါ့အဖွဲ့တွေကျွန်တော်တို့ SWI team တွေဒီပေါ့ development scale နဲ့ပတ်သက်ပြီးတော့တင်ဒန်းတွေတက်ရတယ်နောက်ထပ်30ရာခိုင်နှုန်းမှာကျွန်တော်တို့ကဒီပေါ့ကိုယ့်ကို bonus တွေရှင်းယူကြတယ်နောက်ပြီးတော့ကျွန်တော်ဒီအခု SWI ရဘယ်လိုမျိုးလုပ်နေလဲဆိုတော့ကျွန်တော်ဒီကျွန်တော်အဓိကကျွန်တော်ရဲ့ product ကကြောဒီ SWI နေဖြစ်တယ်ကျွန်တော်ဒီကဆိုင်မှာဖြန့်တယ်ပြီးတော့ကျွန်တော်ဒီ convenience store မှာဖြန့်တယ် hotel မှာဖြန့်တယ်ပြီးတော့စားလောက်ဆိုင်မှာဖြန့်တယ်ဒါတော့ကျွန်တော်တို့ဒီလုပ်ငန်းကိုလက်ရှိလုပ်ဆောင်နေတဲ့အပိုင်းတစ်ဖြစ်ပါတယ်ဟုတ်ဒီလက်ရှိမှာပေါ့နော်ဒီပဲနုလုပ်ငန်းရည်တည်မှုအခြေအနေကရောဘယ်လိုမျိုးရှိလဲပေါ့အကိုတို့အနေနဲ့ဒီလှူဒန်းတာလည်းရှိရယ်ပြန်ပြီးတော့ရင်းနှီးရတာလည်းရှိရယ်ဆိုတော့လေအခြေအနေအနေနဲ့ဆိုရင်ရောဘယ်လိုမျိုးအခြေအနေမှာရှိလဲရှင့်
လုံငယ်ရဲ့အခြေအနေအရပေါ့ဟိုလုံလောက်လားဒါမှမဟုတ်ရှင်ကိုရိုနေနဲ့အခက်အခဲတွေဘာတွေရောရှိသေးလားပေါ့အခက်ခဲတော့ရှိရပေါ့နော်မဟိုဘယ်လုံးစိုးပါပဲအခက်ခဲတော့သူဟာနဲ့သူရှိနေကြအခုလောလောဆယ်မှာတော့ကျွန်တော်တို့ကဒီလုံအောင်လုပ်ဖို့တော့ကျွန်တော်တို့အိမ်ငားနေရပေါ့နော်အိမ်ငားနေတဲ့အချိန်ကျတော့ကျွန်တော်တို့တနည်းဟိုကျွန်တော်တို့တချို့ကျတော့တနည်းကိုတခါချုပ်ပြလာချုပ်ကြပေါ့ဟိုလာချုပ်လည်းရှိတယ်လို့နှိချုပ်လည်းရှိကြအခုလောလောဆယ်မှာတော့ကျွန်တော်နှိချုပ်ချုပ်သားပေါ့နော်ဟိုဒီပဲနိုလုံအောင်လေပတ်နေတဲ့အချိန်တွင်းမှာလည်းကျွန်တော်တို့အခုလောလောဆယ်မှာတော့ကျွန်တော်ပဲနိုဒီဘူးဒီဇိုင်းပုံစံလေးပေါ့နော်ဟိုဒီဘူးဒီဇိုင်းပုံစံကျတော့ကျွန်တော်တို့ပြောင်းဖို့တော့ရှိတယ်တချို့ကစတာမာကျတော့ကျွန်တော်တို့ဘူးမလားအဲဘူးမလားလို့အဲ့လိုမျိုးတော့ရှိရပါဒါပေမဲ့ကစတာမာတို့အဲ့လိုမျိုးပြန်ပြောတဲ့အချိန်မှာကျွန်တော်တို့ဘယ်လိုဖြစ်တို့ပြောပြနေတဲ့အချိန်မှာကျွန်တော်တို့ကအာတကယ်လို့တချို့ကအယတကောင်းလဲဆိုရင်ကျွန်တော်ကပြောပါတော့တို့ကဘူးနဲ့လဲလာတယ်အဲ့လိုမျိုးကျတဲ့အချိန်ကျတော့ကျွန်တော်တို့တို့စီကတင်ယူတယ်တင်ယူတဲ့အချိန်ကျတော့ကျွန်တော်တို့ပြောင်းသိနေကျွန်တော်တို့ထပ်မံပြီးတော့စူးစမ်းပြီးတော့ကျွန်တော်ပြောင်းလဲနေရပါတော့ဟိုကခုလောလောဆယ်မှာတော့ကျွန်တော်တို့ဒီပဲနိုကလည်းဒီပါဂရိုင်းယန်ဟိုတယ်လို့ကျွန်တော်တို့ international hotel လို့ကျွန်တော်ရောင်းနေပြန်တော့ပြီးတော့ဒီရန်ကုန်ဘဲဟောက်ဆာတောက်ဆိုင်လို့ဒီ city mart city express ဆိုင်ခွဲလေးရဲ့အမှကျွန်တော်တို့လိုက်ပြီးတော့ဖြန်းနေပါတယ်အမှဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒီဥစ္စာလက်ရှိလုံဆောင်နေတဲ့အပိုင်းပေါ့နော်အဲ့တော့ဒီပဲနိုလုပ်ငန်းကိုအကိုရိုအနေနဲ့ထူထောင်ထားတယ်နောက်ပြီးတော့ဒီရွေချက်တရားလည်းအကိုကနာပြောလို့30ရာခိုင်နှုန်းဆိုရင်ပညာရေးအတွက်လှူတယ်30ရာခိုင်နှုန်းဆိုရင်ပြန်ပြီးတော့ရင်းနှီးမြှုပ်နှံတာမျိုးရှိရပေါ့အဲ့တော့ဒီလုပ်ငန်းမှာဟုတ်တဲ့ဒီဝန်ထမ်းပေါ့နော်ဝန်ထမ်းနေအနေနဲ့ဆိုလို့ရှိရင်ရောကိုရိုးအနေနဲ့ဟိုဘလိုနယ်ပယ်ရလူတွေလဲပေါ့နော်ကိုကိုတိုင်းပဲဝင်လောက်တာလားဟုတ်ဒီဘောရဒီဟာနဲ့ကိုပတ်သက်ပြီးတော့ကျွန်တော်တို့ပြောရမယ်ဆိုရင်တော့အခုလောလောဆယ်တော့ကျွန်တော်တို့ကဒီပြီးပါမဲ့၃ချောင်းကကလေးတွေအဲ့ဒီဟာစိတ်ဝင်စားတဲ့လူငယ်တွေရโอเคကျွန်တော်ကျမကတော့ဒီ၃ချောင်းကိုစိတ်ဝင်စားပါတယ်ကျွန်တော်ကျမကတော့ဒီ၃ချောင်းကိုလှုပ်ချင်ပါတယ်ဆိုတဲ့လူကိုကျွန်တော်ကဖိတ်ခေါ်တယ်ဒါပထမအဆင့်အနေနဲ့ကျွန်တော်တို့ကဒီသူတို့ကို train ပေးတယ်ကျွန်တော်ကိုယ်တိုင်လည်းဒီပြီးပါမဲ့ချောင်းအောင်လာတာပဲကျွန်တော်ဒီအခုဒီမအိုင်လင်းဆိုတဲ့ဒီအမျိုးသမီးတယောက်နေပြီးတော့သူကကျွန်တော်တို့ရဲ့ founder ပေါ့နော်သူကနေပြီးတော့ဆက်ဆက်ကူညီပေးတယ်သူကနေပြီးတော့ကျွန်တော်တို့ဒီဆရာတွေရှာပေးတယ်ဒီပေးလို့ဒီဘယ်လိုချက်ပြုတ်ရမယ်ဆိုတဲ့အစနောက်ပြီးတော့ဒီလူတွေဘယ်လို communicate လုပ်ဖို့အစသူကနေပြီးတော့ဒီကုန်တင်ပေးတယ်နောက်အနေနဲ့ကျွန်တော်ဒီဆင့်တစ်ခုကိုကျွန်တော်တို့အောင်မြင်အောင်ကျွန်တော်လုပ်တဲ့အခါမှာအခြေကျတဲ့အခါမှာကျွန်တော်ဒီကျွန်တော်တို့လက်ရှိထောက်ပံ့နေတဲ့ကလေးတွေကမဟုတ်ဘဲနဲ့တခြားအပြင်ကလေးတွေသူတို့စိတ်ဝင်စားပါတယ်ကျွန်တော်တို့မှတော့လုပ်ချင်ပါတယ်ကျွန်တော်တို့မှဒီပေါ် for the better tomorrow တဲ့ကျွန်တော်လုပ်ချင်ပါတယ်ဆိုကျွန်တော်တို့ကျွန်တော်အစင်မြဲဖြစ်ကုန်လည်းရှိပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီစိတ်ဝင်စားတဲ့ဒူတိုင်းပေါ့နော်လာပြီးတော့လေးလာလို့ရအောင်ကိုရိုးနေနဲ့လုပ်ပေးထားရလို့ထင်တယ်နော်အော်ဟုတ်ပါဟုတ်ကဲ့ပါအခုနောက်ကိုရိုးပြောခဲ့တာပေါ့နော်ဒီကလေးတွေကိုလည်းကိုရိုးပြန်ပြီးတော့တက်နိုင်သမျှတင်းနှန်းနေပေးရလို့ပြောတော့လေဘလို့တင်းနှန်းမျိုးတွေကိုလက်ရှိမှာပေါ့နော်ကလေးတွေကိုတင်းနှန်းနေပေးနေလဲရှင့်အော်လက်ရှိကိုလောလောဆယ်မှာတော့တို့အဓိကလိုအပ်နေတဲ့တို့ tuition စိတ်ဆိုရင်တချို့ကျတော့တို့ကျောင်းတက်နေကြစေတန်းစေရန်တို့အထက်တန်းနဲ့အများဆုံးပေါ့နော်တို့ကျတော့လိုအပ်နေတဲ့တို့ရဲ့ tuition စိတ်တွေကျွန်တော်တို့ top up ပေးတယ်ပြီးတော့စနေတင်းငွေတွေနေ့မှာတို့လိုအပ်နေတဲ့တို့ရဲ့ computer class တွေပြီးတော့ english class တွေပေါ့နော်အဲဒါကျွန်တော်တို့ဒီမှာခေါ်ပြီးတော့ကျွန်တော်ဒီ user number ပဲခေါ်ပြီးတော့ကျွန်တော်လုပ်ပေးတယ်အာနောက်ကျန်တဲ့တခုတော့တို့တက်တင်တက်ရတဲ့ဒီစမုလမှုပညာလေးပေါ့နော်အဲဒါကျွန်တော်တို့ဆရာမတယောက်ငါပြီးတော့တို့ training လုပ်ပေးပေါ့နော်တို့ကိုတင်ပြပေးရဟုတ်ကဲ့ပါရှင်ဒီကလေးတွေကိုစတင်ပေးရလို့လည်းပြောတော့လေလက်ရှိမှာဒီကလေးဗနေရောက်လောက်ကိုပေါ့နော်ဒီတင်းနှန်းနေပြီးနေရလဲရှင်ဒီမှာပဲလာတက်ကြရတာပေါ့အာဟုတ်တယ်ဟောသူတို့ကတော့စနေတင်းငွေတွေလောက်လိမ့်မှာပဲစနေတင်းငွေမှာသူတို့လိုအပ်နေတဲ့သူတို့ music class တွေ music class ဆိုတာကျွန်တော်တို့သူတို့အဓိကတော့အင်္ဂလိပ်သင်တန်းလေးပေါ့နော်အဲအင်္ဂလိပ်သင်တန်းလေးကျွန်တော်တို့ဒီမှာစနေနေ့မှာကျွန်တော်ကလုပ်ပေးတယ်ပြီးတော့ဟာပကြီးတင်တန်းလေးတော့လက်မှုပညာလေးပေါ့နော်အဲ့မှာကျွန်တော်ဒီမှာတင်ပေးပြီးတော့စနေတင်းငွေနေရမှာပေါ့နော်တို့အားတဲ့တေးရမှာကျွန်တော်တို့ခေါ်ပြီးတော့လုပ်ပေးရမှာဟုတ်ကဲ့အခုလေးပဲကျွန်တော်ဒီမိုင်းမီဆိုတဲ့ဒီအဖွဲ့နဲ့ဒီဘတ်စကာပေါ့မြန်မာဝန်ပါမတ်ဂျူနီယာဆိုတဲ့အဖွဲ့နဲ့ပေါင်းပြီးတော့ကလေးတွေဒီတင်းငွေနဲ့မှာစာလာတင်ပေးတယ်ဟုတ်ကဲ့ဟိုလက်ဖေးဆိုင်မှာအလုပ်လုပ်တဲ့ကလေးတွေပါနေနော်ဟုတ်ကဲ့ဟုတ်အဲ့ဒါလေးပူပေါင်းပြီးတော့အခုလုပ်နေရပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဒါကတော့ရုပ်ပိုင်းဆိုင်ရာဖြည့်ဆည်းမှုလို့ဟိုညီမတို့အကြံပြတ်သတ်မှတ်လိုက်မယ်ပေါ့နော်ဒီစိတ်ပိုင်းဆိုင်ရာဖြည့်ဆည်းမှုအတွက်ကြတော့အခုခုနပြောသလိုပေါ့နော်ကိုယ်စီကိုယ်ကိုထောက်ပံ့ပေးမှုတွေရှိနေရပေါ့ဥမာကိုယ့်ရဲ့ပညာသင်စရိတ်စာဝန်ကြီးစိတ်ကိုထောက်ပံ့ပေးထားတယ်ပေါ့နော်အခုအနေနဲ့ဆိုလဲလှူဒန်းမှုတွေလုပ်နေဆိုဒီကလေးတွေကလက်ရှိမှာအလုပ်လုပ်လို့မဖြစ်နိုင်တဲ့အရွယ်တွေလည်းဖြစ်နိုင်တယ်လေငယ်လွန်းတာတို့ဒါမှမဟုတ်ဆဲဆိုရင်လည်းဒါစာအရေးကြီးလို့မလုပ်နိုင်တာမျိုးရှိရဲ့ဒါမှတစ်ချိန်မှာပေါ့နော်သူတို့လုပ်နိုင်တဲ့အချိန်မှာကြတော့သူတို့အခုလိုပေါ့ကိုယ့်ခြေထောက်ပေါ်ကိုရက်တည်ပြီးတော့သူများကအာမကိုပဲနဲ့လှုပ်ပေးဖို့အတွက်စိတ်သက်ပိုင်းဆိုင်ရာအနေနဲ့ဆိုရင်ရောအခုအနေနဲ့သူတို့ကိုဘယ်လို train လုပ်ပေးတာမျိုးရောရှိသေးလဲဟုတ်ကျွန်တော်တို့ကတော့ဒီပေါ့ဥပမာဆိုရင်ဒီကျွန်တော်ပြမပြီးမှကျတော့ဒီ
အဓိကပြဿနာကကျွန်တော်ဒီဟိုအလူတန်းပေါ်မှာအမြဲမိခိုရတဲ့ဟိုပေါ့အစင်လာလည်းရှိတယ်လေနောက်ပြီးတော့နောက်ပြီးတော့ဒီမိမမဲ့ကြောင်းတော်များများကြီးခုံကြောင်းတော်များများကြီးရတယ်သူတို့ကသူများရဲ့အလူကိုမောက်ဆိုလိုတာသူတို့ကိုမိခိုနေရပေါ့နော်ဒီကိုကိုဥမာကိုကိုကိုပိုင်လုပ်ငန်းဆိုတာလည်းမရှိဘူးနောက်ပြီးတော့ကျွန်တော်တို့ဒီအစင်တစ်ခုကိုကျွန်တော်ဖြတ်ဖို့ကြိုးစားကျွန်တော်တို့ဒီအချင်းတော်များများကြီးရတယ်ကျွန်တော်တို့ကိုယ်တိုင်လည်းပဲဒီအစီအစဉ်လည်းရှိခဲ့တယ်ဆိုတော့ဒီအစင်လာရှိခဲ့တယ်ဆိုပြီးဒီဒီတစ်ခုကိုဖြတ်ဖို့ကြိုးစားဆိုတော့တော်တော်လေးမလွယ်ဘူးပါမှာအဲ့ဒီကနေ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘာမှဆိုရင်ကလေးကိုပညာဘယ်လိုမျိုးပညာပေးလဲဆိုတော့ကျွန်တော်ဒီကိုခေါ်လဲခေါ်ပြီးတော့ဒီပေါ့ဒီအပြင်လောကမှာဘယ်လိုဘယ်လိုဖြစ်နေလဲဆိုတဲ့အကြောင်းကျွန်တော်ဒီ watch လည်းတင်ပေးတယ်။အဲဆိုမအလေးနေပြီကျွန်တော်ဒီမော်တလာမှာတစ်ချိန်ပြည့်နှစ်ချိန်ပြည့်ကျွန်တော်ဒီ watch လည်းတင်ပေးတယ်။ဘာမှဆိုရင်ကဲအပြင်လောကမှာတော့ဘယ်လိုဖြစ်နေပါပြီ။အမေရန်လည်းဒီကျွန်တော်ဒီအမေရန်ပြောင်းလဲနေရမယ်။ဟိုဒီဒီမြောက်ဝယ်အမေရန်မိခလို့ရှိရင်မကောင်းဘူး။ဘာမှဆိုရင်ကိုကဘာမှဆိုရင်ကျွန်တော်ဒီကြောင်းမှာဆိုရင်အသက်သူတို့မိမ20ကျုံနေပြီသူဘာမှလည်းမလုပ်ဘူးဒါလုံးဝမဖြစ်တဲ့ကိစ္စတစ်ခုပါ။ဥပမာဆိုအမေရန်သူတို့ဆီကပဲဒီဥပမာပေါ့အမေရန်သူတို့ဆီကပဲ donation ကိုပဲစောင့်လို့ရှိရင်ကိုကအသက်ကြီးတော့နေဒါလုံးဝမဖြစ်တဲ့ကိစ္စ။အဲကြောင့်သူတို့ကျွန်တော်ကိုယ်တိုင်တော်ပြီးတော့တော်ပြီးတော့သူတို့ဟိုပေါ့တော်ဖို့ပြောတော့ဘယ်လိုဒီတော်ပြီးတော့အားပေးစကားတက်တူလာပေါ့နော်။ဘလောက်သူတို့ဒီဘာဖြစ်ဒီခုကိုရဲ့ဘဝတိုးတက်ဖို့လဲဆိုကိုကိုယ်တိုင်လုံးဝမဖြစ်မယ်ဆိုတော့ကျွန်တော်တခါတည်းသူတို့တော်ပြီးတော့ညာတော့ပြရမှာဒီမျိုးအစီအစဉ်လေးရှိပါတယ်ကျွန်တော်ဟုတ်ကဲ့ပါဒီကိုကိုတိုင်းလဲပေါ့နော်အကိုတို့ခုနပြောသလိုကို6တော့ပေါ့ကိုရက်ပြီးတော့ဒီကိုကကိုရက်တည်နေတာကိုတို့စူးစမ်းခဲ့ရတယ်ဆိုတော့ပေါ့နော်ဒီအကိုတို့စူးစမ်းခဲ့ရတဲ့အခြေအနေလေးတွေကိုလဲပေါ့နော်ဒီလူငယ်တွေအတွက်ပေါ့အတူယူလို့လဲရအောင်နည်းနည်းဒီလောက်ပြပြပေးပါလားဘယ်လိုမျိုးကိုကကိုပြန်ပြီးတော့ပေါ့နော် handle လုပ်ခဲ့ရလဲဆိုတာပေါ့အော်ဟုတ်ကဲ့အာအဲ့ဒီတကူမပြောခင်တော့ပေါ့နော်ကျွန်တော်တို့ဘသူမဆိုဘာပဲလုံးလုံးအလုပ်တစ်ခုပဲတတမတ်ထဲထားပြီးတော့လုပ်မယ်ဆိုရင်ပိုကောင်းတော့ပေါ့နော်အဲနောက်ပြီးတော့လည်းဟာဘယ်တော့မှစိတ်ဓာတ်မကျဘူးပေါ့နော်ကျွန်တော်တို့အဖွဲ့မှာလည်းတခါတလေနားလည်မှုလွဲတာတို့အဲ့လိုမျိုးကနေဖြစ်ပြီးတော့ဟာဒီလိုမျိုးပေါ့နော်စိတ်ဓာတ်ကျသွားတာလို့အဲ့လိုမျိုးတော့ရှိပါလေဒါမှမဲ့အဲ့ဒါကိုပြန်ပြီးတော့ပြန်လဲတင်ယူပြီးတော့ဟာအတွေ့အကြုံတစ်ခုအနေနဲ့မှတ်ယူပြီးတော့လေ့လာဖို့ပေါ့နော်အဲ့ဒါအဲ့လိုမျိုးကအဓိကပါမှဟုတ်ကဲ့ပါအကိုကလည်းပြောပြပါဒီတစ်ခုကျတော့ဟိုပေါ့ကျွန်တော်တို့အရန်ကိုခက်ခဲ့တဲ့အပိုင်းတစ်ခုဖြစ်တယ်။ဥပမာဆိုရင်ကျွန်တော်တို့ကဒီကျွန်တော်တို့ background လေးဒီများနဲ့မတူဘူး။မတူတော့ကျွန်တော်တို့ဒီအချင်းတစ်ခုကိုကြုတ်ဖို့ဆိုတော့ကျွန်တော်တို့အချင်းနဲ့အများကြီးယူရတယ်။ဘယ်မျိုးစူးစမ်းခဲ့ရလဲဆိုတော့အစဆိုရင်ကျွန်တော်တို့ကကျွန်တော်တို့ဒီကလူတွေကိုဒီလိုမျိုးအမနဲ့ဒီ one by one ပြောဖို့တောင်းကျွန်တော်ကမရေဘူး။ face to face ပြောဖို့တောင်းမှစကားပြောဖို့တောင်းကျွန်တော်တို့ကဟိုပေါ့ကြောက်တာပေါ့နော်။အဲ့ဒီကြောက်မှုတစ်ခုကိုကျွန်တော်တို့ဖြေဖြတ်ဖို့တော့ကျွန်တော်တို့တအားပဲအချင်းယူရတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ကိုကဒီပေါ့ကိုကပေါ့ဒီဒီလောကတစ်ခုကနေကိုကထွက်လာပြီးဆိုတော့ဒီကိုကမတူဟိုဒီများနဲ့မတူညီတဲ့ဟာကိုကလောက်ရတော့မှဆိုတော့ကျွန်တော်ကစူးစမ်းခဲ့ရပါတော့။ဥပမာဆိုရင် okay ကိုကဟိုပေါ့ဟိုပြောပဲတစ်ခုရှိရဆိုပါဆိုဥပမာဆိုရင်ကိုကမပြောလို့ရှင်မဖြစ်တော့ဥပမာကိုကို force လုပ်လို့ပေါ့ဟာကျွန်တော်ကပြောရမယ်ကျွန်တော်တို့လောက်ကိုလောက်ရမယ်ဆိုတော့တော်ပြီးတော့ကိုကိုခွန်အားပေးပြီးတော့အားပေးပြီးတော့ဒီမျိုးလောက်ခဲ့တာရှိပါတယ်လို့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုလိုမျိုးပေါ့နော်ညီမသိကျင်တဲ့ဟာတွေကိုစိတ်ရှိရှိနဲ့ဟိုထားပြီးတော့ပြပြပေးရအောင်လူငယ်တွေအတွက်လည်းဒီလိုအားပေးစကားတွေလည်းပြပြပေးရအတွက်အခုလိုနှစ်ယောက်လုံးကိုညီမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီတစ်ပတ်မိသက်ပါဆန်အစီအစဉ်မှာတော့ကို6တော့ပေါ်ကိုရဲရဲဝင်းဝင်းနဲ့ရက်တည်ပြီးတော့ကို့ဘဝကိုကိုစူးစမ်းပြီးတော့တိဆောက်တဲ့ဟုတ်ရည်လူငယ်လေးတွေနဲ့တွေ့ဆုံခဲ့ပြီးတော့သူတို့ရဲ့လုပ်ငန်းအကြောင်းတွေသူတို့ရဲ့ဖြတ်သန်းခဲ့ပုံတွေသူတို့ရဲ့စူးစမ်းတိဆောက်ခဲ့ပုံတွေကိုပရိသတ်ကြီးအတွက်ရမင်းကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ပိုင်းမိသက်ပါဆန်အစီအစဉ်တွေမှာရောဘယ်သူနဲ့တွေ့ဆုံပြီးတော့ဘယ်လိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုဆက်လက်တင်ဆက်ပေးဦးမလဲဆိုတာပရိသတ်ကြီးကစောင့်မျှော်ကြည့်ရှုကြဖို့ရမင်းကဖိတ်ခေါ်ချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။